Minglava technical knowledge channel မှာကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်ဒီ command line interface ပေါ့နော်ဒီ command line interface CMD လို့ခေါ်တဲ့ window မှာအသုံးပြုလို့ရတဲ့ command line interface ကိုအသုံးပြုပြီးတော့ဒီမိမိရဲ့ set က information ကိုဘယ်လိုကြည့်ရမလဲဆိုတဲ့ဟာလေးကိုကျွန်တော် knowledge sharing လေးလုပ်ပေးချင်ပါတယ် okay အဲ့တော့အရင်ဆုံးကျွန်တော်တို့က command line interface တဲ့ window ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ window ဘေးမှာရှိတဲ့ search box မှာကျွန်တော် CMD လို့ရိုက်ထည့်လိုက်ပါ CMD လို့ရိုက်ထည့်လိုက်ပြီးလို့ရှိရင်ကျွန်တော် command prompt ဆိုပြီးတော့ဒီမှာအနက်ရောင်လေးနဲ့အတုံးလေးထွက်လာတယ်အဲ့ကောင်လေး right click ခောက်လိုက် run as administrator နဲ့ run လိုက်ပါ okay yes ကိုပေးလိုက်ပါ okay အဲ့တော့ကျွန်တော်တို့ဒီ command line interface ကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့ကျွန်တော်တို့ဒီ command line interface ကိုအသုံးပြုပြီးတော့ကျွန်တော်တို့ system ရဲ့ information ကိုစရွေးကြည့်မယ် okay အရင်ဆုံးဘာ command ကိုရိုက်ထည့်ရမလဲဆိုတော့ကျွန်တော်တို့က WMIC ဆိုတဲ့ command ကိုရိုက်ထည့်ရမှာWMIC ဆိုတဲ့ command ကဘာလဲဆိုတော့ window management interface command လို့ခေါ်တယ်အဲ့ WMIC တော့ဝင်ပြီးတော့မှဒါကျွန်တော်တို့ဒီ device က information ကျွန်တော်တို့ window ကျွန်တော်တို့ပစ္စည်းရဲ့ဒီ set က computer ရဲ့ information ကိုကျွန်တော်တို့အသေးစိတ်ကြည့်လို့ရမှာဖြစ်တယ် okay အဲ့တော့ window management interface command နဲ့ဝင်လိုက်ပြီဆိုလို့ရှိရင် enter ခေါက်လိုက်လို့ရှိရင်ကျွန်တော် CLI mode ထဲကိုဝင်သွားတယ်ပေါ့နော် window MIC mode ထဲကိုကျွန်တော်တို့ဝင်သွားတယ် okay အရင်ဆုံးကျွန်တော်တို့ကဒီ motherboard ကinformation တွေကိုကျွန်တော်ကြည့်ကျင်နေဆိုလို့ရှိရင်ဘာရိုက်ထည့်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ BASD base BOARD board space LISD list BRIEF brief ဆိုပြီးရိုက်ထည့်ရမယ် base board list brief ဆိုပြီးတော့ under ခေါ်မှာခင်ဗျအဲ့ဒီအချိန်မှာကျွန်တော် motherboard က OSU ပါဒါသူ OSU တက်ခဲ့ဒီ computer INC ရထုတ်ထားတယ် manufacturer ပေါ့နော် manufacturer OSU ကထုတ်ထားတယ်model name ကတော့ base board ပါတကယ်ဒီနေ့ရ main board motherboard လို့လည်းခေါ်တာပေါ့နော်product ဒါကတော့ model number ပါကျွန်တော် 861M-A ဆိုတော့သုံးထားပါတယ်ဒါကတော့ serial number ပါ serial number တော့မလိုပါဘူးเนาะ okay အဲ့တော့ဒီကျွန်တော်တို့ဒီ motherboard ရဲ့ information ကိုကြည့်လို့ရှိရင် base board list brief ဆိုပြီးတော့ကြည့်လို့ရပါတယ်ကျွန်တော်တို့ပုံးကိုဖွင့်ပြီးတော့ကျွန်တော်တို့လှန်ကြည့်စရာမလိုဘူးတခါတလေကြောက်လို့ရှိရင်ကျွန်တော်တို့ driver တွေရှာတဲ့အခါမှာကျွန်တော်တို့ဒီ board ကိုဒီသိချင်တယ်ဒီ board ရဲ့ driver ရှာချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က base board ဆိုပြီးတော့ကျွန်တော်ဒီ base board list brief ဆိုပြီးရိုက်ထည့်လိုက်တာ ਨੇ ကျွန်တော်တို့ဒီ product အောက်မှာ 861M-A ဆိုတဲ့ driver ကိုကျွန်တော်ရှာလို့ရပြီပေါ့နော်ဒါ command line interface ကနေကြည့်တဲ့နည်းပေါ့နော်ဒါလွယ်ကူပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့CPU information ကိုကြည့်မယ်ဆိုလို့ရှိရင် CPU လို့ရိုက်ထည့်မယ် space GED space ပြီးတော့ NAME space GED space NAME name ဆိုပြီးတော့အနာခေါ်အောင်မယ် CPU ရဲ့ information ကိုကျွန်တော်ကြည့်လို့ရမှာဖြစ်ပါတယ် okay CPU ရဲ့ information ကျွန်တော် CPU က Intel Core TM i7 မှာ 3rd generation မှာသူ့ speed ကတော့ 3.40 GHz ရှိပါတယ်ဒါ CPU ရဲ့ information ကိုကြည့်တာပေါ့နော် okayနောက်တစ်ခုကကျတော့ဗာကြည့်မလဲဆိုတော့ကျွန်တော် memory ရဲ့ information ကိုကျွန်တော်ကြည့်ချင်တယ်ဆိုပါစို့အဲဆို memory ဆိုရင် memory လို့ရိုက်ထည့်မယ် MEMORY memory chip ဆိုတဲ့ information ကိုကျွန်တော်ကြည့်ချင်တယ်ဘာကြည့်ချင်လဲဆိုတော့သူ့ရဲ့ device locator ကိုလည်းကြည့်ချင်တယ်ပြီးတော့ capacity ကိုလည်းကြည့်ချင်တယ်ကျွန်တော်က space ကိုလည်းကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာရိုက်ထည့်ရမလဲဆိုတော့က bank LABE ရဲ့လေးပဲ space ပြီးတော့ device က locator ကိုလည်းကြည့်ချင်တယ်device bank လေးပဲဆိုပြီးတော့ comma space ပြီးတော့ကျွန်တော်တို့ DEVIC device locator ပေါ့ locator ဘယ်ကထုတ်လဲဆိုတဲ့ဟာပေါ့နော်ပြီးတော့ comma space ပြီးတော့ capacity ဘယ်လောက်ရှိလဲပေါ့နော် capacity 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 comma space speed လဲဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ကကြည့်ချင်တယ်ပေါ့နော်အဲ့ဒါခေါ်လိုက်ပါokay အဲ့ဆိုတော့ဒီမှာ bank level ဆိုပြီးတော့0102ဆိုကျွန်တော် channel နှစ်ခုရှိတာ哦အဲ့တော့ capacity အနေနဲ့ကျွန်တော်ကဒီမှာကျွန်တော်ကဘာလို့ဆိုတော့ဒီ bank level ကျွန်တော်နှစ်ချောင်းထည့်တာတော့ memory ကကျွန်တော် slot နှစ်ချောင်းပေါ့နော်အဲ့တော့ slot နှစ်ချောင်းရှိတော့ channel ဒီမှာ device locator က dim0 channel AB ပေါ့နော်ကျွန်တော် slot နှစ်ချောင်းရှိတယ် capacity အနေနဲ့ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော် 2K တစ်ချောင်းထည့်ထားတယ်ကျွန်တော် 4K တစ်ချောင်းထည့်ထားတယ်ခင်ဗျသူရဲ့ speed ကကြတော့အတူတူပဲ 1/3 နဲ့ 1/3 အောက်က 4K ကလည်း 1/3 speed ကိုသုံးထားတယ်အပေါ်ကလည်း 1/3 speed ကိုသုံးထားတယ်ပေါ့နော် okay အဲ့တော့ဒါ memory နှစ်ချောင်းပေါ့နော်memory နှစ်ချောင်းသူ့ရဲ့ capacity ရှိမယ်ဒါပထမတစ်ချောင်းရဲ့ capacity ဒါဒုတိယတစ်ချောင်းရဲ့ capacity ပြီးတော့သူ့ရဲ့ speed ရှိမယ်အဓိကတော့ speed ကနှစ်ချောင်း parallel စိုက်မယ်ဆိုရှင် speed တူတာပို့အဆင်ပြေပါတယ်ခင်ဗျ okay ဒါသူ့ရဲ့ memory ရဲ့ information ကိုကြည့်တာနောက်တစ်ခုကကြတော့ OS okay OS ကိုကြည့်အောင် OS space GD space CAP DIO caption ဆိုပြီးတော့ enter ခေါက်လိုက်ပါ
Okay အဲ့တော့ကျွန်တော်တင်ထားတာက Microsoft Windows 10 Professional တင်ထားပါတယ် Okay အဲ့ဒီ information လေးကိုကျွန်တော်တို့ကြည့်လို့ရမယ်နောက်တစ်ခုကကြတော့ကျွန်တော်တို့disk ရဲ့disk drive ရဲ့ကျွန်တော်တို့ဒီ model တွေ site တွေကျွန်တော်ကြည့်ကြည့်အောင် disk disk drive drive get ဘာကြည့်ချင်တာလဲ mod ရဲ့ model ထုံးစံတိုင်းပဲ comma ခံမယ် space ချမယ် size site ဆိုပြီးတော့ကျွန်တော်တို့ enter ခေါက်လိုက်ပါ enter ခေါက်လိုက်တဲ့ခါမှာကျွန်တော်ရဲ့ model ကတူရှိပါ hard disk တစ်လုံးရှိတယ်ပြီးလို့ရှိရင်ဒီမှာကျွန်တော် USB တစ်ခုကျွန်တော်ထည့်ထားတာရှိတယ်ဟုတ်တယ် USB flash drive တစ်ခုထည့်ထားတာရှိတယ်ပြီးတော့ကျွန်တော်နောက်ထပ် hard disk တစ်လုံးကျွန်တော်ထည့်ထားတာရှိတယ်ပေါ့နော်နောက်ထပ်တစ်လုံး hard disk တစ်လုံးထည့်ထားတာရှိတယ်ပထမတူရှိပါ hard disk လေးကကြတော့ကျွန်တော်900 GB ပေါ့နော်900 GB စိုက်ထားတာရှိတယ်နောက်ထပ် hard disk တစ်လုံးကလည်းကျွန်တော်900 GB ပဲထပ်စိုက်ထားတာရှိတယ်ဒီမှာတော့ကျွန်တော်ဒါဆိုလို့ရှိရင်တော့ကျွန်တော် 4K ပေါ့နော် 4K flash drive ကျွန်တော်ထူထားလို့ဒီမှာလာပေါ်နေတာပါ Okay model တူရှိပါဆိုပြီးတော့ဒီမှာလာပေါ်နေပါတော့ဒီမှာ flash drive ထူထည့်ထားတယ်ပြီးတော့ site ကတော့ဒီဘက်မှာကြည့်လို့ရတယ်နော် site ကတော့ဒီဘက်မှာကြည့်လို့ရတယ် Okay နောက်တစ်ခုကကြတော့ကျွန်တော် disk ရဲ့ logical disk ကိုကြည့်မယ်ဆိုလို့ရှိရင်ဘယ်လိုကြည့်ရမလဲဆိုတော့အဲ့လို GIC ရဲ့ logical disk disk space GED gap ပဲသုံးပါပါ command လေး space ဘာကြည့်မလဲ name ကိုကြည့်မယ် ပြီးတော့ assign site ကိုကြည့်ချင်တယ်ဆိုလို့ရှိရင် enter ခေါက်လိုက်ပါ sorry space ကျန်ခဲ့တယ် name comma space site ပေါ့နော် sorry အဲ့တော့ကျွန်တော်တို့ဒီမှာ name ကကျွန်တော်မှာ C column ရှိမယ် D column ရှိမယ် E column ရှိမယ် F column ရှိမယ် H column ရှိမယ် L column ရှိမယ်ကျွန်တော်မှာ partition တွေရောနည်းနည်းများတယ်ဗျာအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် partition ပိုင်းထားတဲ့ site တွေပေါ်လာမှာဖြစ်ပါတယ်ဒီမှာဆို900ဒီမှာဆိုရင်ဒီမှာဆိုရှင်300နီးပါပေါ့နော်အဲ့လို partition ကျွန်တော်တို့ site လေးကျွန်တော်တို့ခွဲထားတာရှိပါတယ် Okay ဒါကတော့သူ့ရဲ့ drive letter ပါဒါကတော့သူ့ရဲ့ size ပါ Okay အဲ့တော့ဒီ logical drive logical disk ရဲ့ size နဲ့ name ကိုလည်းကျွန်တော်တို့ကြည့်လို့ရမယ်နောက်တစ်ခုကကြတော့ကျွန်တော်တို့ product ပေါ့နော် product name ကိုကြည့်ချင်တယ်ဆိုရင်ပြီး product name ကိုကြည့်လိုက်လို့ရှိရင်ကျွန်တော် product name ကိုကြည့်ရင်တော့တော်တော်များမယ်ထင်တယ်ဗျာဘာလို့လဲဆိုတော့ software တွေရဲ့နာမည်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီ code ထဲမှာတွင်းထားတဲ့ software တွေရဲ့နာမည် list လုပ်ပြီးကြည့်လို့ရတယ်ဒီမှာတော့ကျွန်တော်မပြတော့ဘာလို့ဆိုတော့အဲ့ကောင်တွေကနည်းနည်းloadတာနည်းနည်းကြာတော့လေအဲ့ဒါကြည့်နေဆိုရင် PRO DUCT product space get space NAME name လို့သာရိုက်ထည့်ပြီး enter ခေါက်လိုက်ပါအဲ့တော့ကိုယ်ထဲမှာတွင်းထားတဲ့ software list လိုက်ကြီးအရှိကြီးကြာလာလိမ့်မယ်တွင်းရင်တွင်းထားတယ်လို့ပေါ့နော်များရင်များတယ်လို့ list တွေအများကြီးကြာလာကျွန်တော်ဒီမှာတော့အဲ့ကောင်ကို skip လုပ်လိုက်မယ်နောက်တစ်ခုကကြတော့ကျွန်တော်တို့ graphic card ရဲ့graphic card ရဲ့ကျွန်တော်တို့ graphic card ရဲ့ information ကိုကြည့်ချင်တယ်ဆိုလို့ရှိရင်ဘယ်လိုကြည့်ရမလဲဆိုတော့ PAD hpath space win 32 underscore ပြီးတော့ video controller space get space any name ဆိုပြီးတော့ကျွန်တော် enter ခေါက်မယ် Okay အဲ့တော့ကျွန်တော်မှာ graphic guide တွေပါစိုက်ထားတာမရှိဘူးကျွန်တော် motherboard က onboard graphic ပဲရှိပါတယ် HD graphic 4000မှာတကယ်လို့မတော်တဆ graphic card စိုက်ထားရဆိုလို့ရှိရင်အောက်မှာဆိုလို့ရှိရင် Nvidia ဆိုတဲ့ Nvidia ပေါ့နော် AMD ဆိုတဲ့ AMD graphic ကဒီမှာသူ့ model နံပါတ်နဲ့လာပြီးတော့ကျွန်တော်ပုံမှာဖြစ်ပါတယ် Okay ဒါ graphic ကြည့်ကြည့်လို့ရှိရင် PADH path space win32 underscore window video controller space gas space name ဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်လို့ရပါတယ်နောက်တစ်ခါကျတော့NIC ရဲ့ caption ကိုကြည့်ချင်တယ်ရတယ် NIC GD cat NIC ဆိုတော့ကျွန်တော် network interface ကိုပြောတာပါ network card ကိုပြောတာပါ Okay အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဓိကတော့ကျွန်တော်ရဲ့ main card ကဒါလေးပေါ့နော်ဒါလေးပါတခြားဟာတွေလည်းရှိပါတယ်အများကြီးပဲကျွန်တော် Bluetooth လည်းရှိတယ်အများကြီးပေါ့နော်ဒါက network နဲ့ပတ်သက်တဲ့ interface ကို caption ကိုသူကအကုန်လုံးကိုချပြတာဖြစ်ပါတယ်နောက်တစ်ခုကကြတော့ပါကျန်သေးလဲဆိုတော့ကျွန်တော် sound cap ကိုလည်းကြည့်လို့ရပါတယ် space DEV space sound DEV space GD gas space အနေနဲ့ Okay ဒါဆိုလို့ရှိရင် sound နဲ့ဒီ sound နဲ့ DV ကြာမှာ space ခံရမလို့ပေါ့နော်ကျွန်တော်မှာ sound card ကလည်းမရှိဘူးဒါ built-in audio ပါ built-in audio ပါ Intel display audio built-in audio ပါ rear talk ပေါ့နော် rear talk ရဲ့ HD high definition audio ပဲရှိပါတယ် Okay အဲ့တော့ကျွန်တော်တို့ information တွေကြည့်ချင်တယ်ဆိုလို့ရှိရင်ဒီ system မှာရှိ information တွေကို command line interface ကနေပြီးတော့အလွယ်တကူကျွန်တော်တို့ကြည့်လို့ရပါတယ် Okay ပထမဆုံး book ကိုကြည့်လို့ရှိရင် basebook list brief လို့ကြည့်လို့ရတယ်ပြီးရင် CPU ရဲ့ information ကိုကြည့်ချင်တယ်မှာကြည့်လို့ရတယ် memory ရဲ့ information ကိုကြည့်ချင်ဒီ command ရိုက်ထည့်ရမှာဖြစ်ပါတယ်
OS က information ကိုကြည့်ချင်ရင်ဒီ command ရိုက်ထည့်ရမှာဖြစ်ပါတယ်ပြီးတော့ disk ကမိမိရဲ့ hard drive ရဲ့ information နဲ့ site ကိုသိချင်တယ် model သိချင်တယ်ဆိုရင်ဒီဟာကိုရိုက်ထည့်ရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ logical disk ရဲ့ name တွေ site တွေကိုသိချင်တယ်ဆိုရင်ဒီ command ကိုရိုက်ထည့်ရမှာဖြစ်ပါတယ်နောက်တစ်ခုက graphic card controller ရဲ့model နဲ့ name ကိုသိချင်တယ်ဆိုရင်ဒီ command ကိုရိုက်ထည့်ရမှာဖြစ်ပါတယ်Okay ပြီးတော့ NIC ရဲ့ information ကိုကြည့်နေဆိုလို့ရှိရင်ဒီကောင်ကိုရိုက်ထည့်ရမှာဖြစ်တယ်ပြီးတော့ sound ရဲ့ information တွေကိုကြည့်ချင်တယ်ဆိုလို့ရှိရင် sound TV speaker space name ဆိုပြီးရိုက်ထည့်ရမှာဖြစ်ပါတယ်ဒါကမိမိကွန်ပျူတာမှာရှိတဲ့ဒီမိမိကွန်ပျူတာအစိတ်အပိုင်းရဲ့ information တွေကိုကျွန်တော် command line interface ကိုသုံးပြီးတော့ကျွန်တော်ရိုက်ပြပေးတာဖြစ်ပါတယ် Okay အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒီ video လေးအဆင်ပြေတယ်ဆိုလို့ရှိရင်ကျွန်တော်တင်တဲ့ video အတိုင်းကိုလက်မလွတ်အောင်ကျွန်တော်တို့ဒီမှာကျွန်တော်ရဲ့ဒီ YouTube channel လေးရှိပါတယ်အဲ YouTube channel ကိုကျွန်တော် subscribe လေးလုပ်ထားပေးပါဦးအဲ့ဒါမှကျွန်တော်တင်လိုက်တဲ့မြကကျွန်တော်တို့မိတ်ဆွေရှိမှလာပေါ်မှာဖြစ်ပါတယ် Okay အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ